ရွှေသွေးဗေဒီဝတ်ကြမယ်။ကျောင်းဘေးရတရက်တွင်ရွှေပိုးမိစုံနှင့်ကိုခန်းတို့တငယ်ချင်းတို့သူလီလီယိုအိမ်တို့ရောက်လာခဲ့ကြပါတယ်။အတော်ပဲလာကြငွေငှားရှက်ထားတယ်။စားတော့ပြီးရဲ့အခါမှာတော့လီလီယာပြောတယ်။ဒီတခါအင်္ဂလိပ်ဝေါ်ဟာရာဗေဒီဖွက်ကြမယ်။မေးချင်ရမေးဖွက်ချင်ရဝတ်တို့ကတော့ easy ပဲ လီလီယာဆိုင်ရွက်ပေါ်မှာဘေးဒီစာသားတွေကိုရေးချနေရယ်ကဲမေးပြီဗျာငါကောင်းကိုဖြုတ်တဲ့အခါတောမှနေတဲ့တတဝါငါအမီးကိုဖြုတ်တဲ့အခါတင့်ကောင်းပေါ်ကအရာကန်းဆန်နာမှာအမြင်နေတာငါဘယ်သူလဲဖြေပေးပါကဲဒီဘေးဒီစာသားတွေကိုတီရှာဖတ်ပြီးတော့အင်္ဂလိပ်စာလုံးရဲ့အတိတ်ပဲကိုဖြေချပြီးတော့ကန်းဆန်မှာနေတာဆိုတော့အုံးပင်ကိုကိုနဲ့လားလီလီเออเตียวไม่ผิดไหนล่ะก้องบอกว่าอย่าสรเอาไอ้ชียายาเฮียมาล่ะลิลิอภิมันไม่ได้ดีบลุเลยปั้นพี่တော့มะล่ะเออปั้นพี่ပါพี่ลิลิอภิมันโกเกลือล่ะกันซ่ามาเมียนนี่ล่ะซีบีคัพสรงูบ้อกล้วยเอริคัพสรชีอูก้องสีโกผุบไล่ยินดอเรมาณีเดเอพีออฟสรย่องหมอกล้วยหุตาเวအဲ့ဒီကပ်ရဲ့အနောက်အမီပိုင်းအီးကိုဖြုတ်လိုက်ရင်ဘာဖြစ်မလဲ CAP ကအုတ်ထုတ်ပေါ်လီလီရဲ့အေးဟုတ်တယ်နောက်ကအမီဖြုတ်လိုက်တဲ့အခါတင်ကောင်းပေါ်ကအရာလီဒါကြောင့်အဖြစ်အမှန်ကကန်းသားမှရှိတဲ့အငူခတ်ပေါ်ကွယ်လွယ်လွယ်လေးနဲ့ခတ်သွားတယ်အင်္ဂလိပ်စာလုံးတစ်လုံးနဲ့အတိတ်ပဲသုံးမျိုးရတဲ့သဘောပေါ့နော်ဒါဘောဟာဒီသကလုံးမျိုးကျွန်တော်သိတယ်လီလီပြောပါအောင်ရွှေပူရဲ့ SEAT C ထိုင်ကုန်လေရှေ့က S ကိုဖြုတ်လိုက်ရင် EAT E စားတည်ပေါ့နောက်က D ကိုဖြုတ်လိုက်ရင် SEAC ပင်လေပေါ့လေးလေးရဲ့မိစုံကလည်းအားချမခံအဲ့ဒါဆိုရင်ငါက PINK ပင်ကိုပြောမယ်ရှေ့က P ကိုဖြုတ်လိုက်ရင် INK E မင်လေးသူ့မိက K ကိုဖြုတ်လိုက်ရင် PIN ပင်ပင်ရလေဟာတဲဟုတ်ပါလားကဲကိုခန်းကရောတားကတီအေအာတီယာမြဲ့ရေရှေးကတီကိုဖြုတ်လိုက်ရင်အီအေအာအီယာနားပေါ့နောက်ကအာကိုဖြုတ်လိုက်ရင်တီအေတီလက်ဖက်ရည်ပေါ့လီလီရေတော်ကြပါပြီလေအခုလိုအင်္ဂလိပ်စလုံးဝဟာရာတွေကိုစ조사လေးလာသင်ယူကြနော်တော်လုံးလို့ဆုရှာရမယ်ရော့ပုံစွဲစာအုပ်နဲ့ရောင်းဆောင်မှုတွေယူလာတယ်เย่จามาตุลีลีกว่าแคมเบียดอจีไอ้มาบอบอรุภွေมาติติคูถั่วลาจาบาเรเจ็ดดอบ้าผิดตาเลฮู้ฮู้ฮู้มาญาหวนจีญูหมองเน่เนตูรุเย็นผิดณีจาโลบอบอรุหยอดตวาจิงมาญาหวนนักกองมาเต้เต้เมเมไต่ไข่ณีจาบีดันยาโกซีตี้ตันเยเยเน่ผิดณีจาบีเฮ้เฮ้ญูหมองแย่บอบอပြောอีเมียทะเพียงผู่พ้วยดีญูหมองเยเล็กโกသူ့ရဲ့နာမောင်မြင်ဖမ်းဆွဲလိုက်စဉ်ညိုမောင်မှာနောက်ပြန်လဲကျသွားတယ်။မင်းတို့နှစ်ကောင်လုံးဘိုင်းအသစ်စီလိုက်ခဲ့ကြ။မလိုက်ဘူး။မလိုက်ရင်အပြစ်ပိုကြီးသွားမှာနော်။ဘိုင်းအသစ်ကျောင်းသင်ကန်းသို့ရောက်ကြရာတွင်ဘလို့ဖြစ်ကြတာလဲ။နင်ပြောလိုက်။နင်ပြောလိုက်လီ။ဘသူပြောပြောအရေးမကြီးဘူး။ဖြစ်ရမှန်ပဲသိကျင်တယ်။မလိန်ကြနဲ့။ဒီကောင်နဲ့ထူပေါ့။တခေါင်းကလေးကအရေးတွေကိုတောတောက်ပြီးတော့စိတ်ဖောက်သွားတာ။နင်လည်းတောက်တာပဲလေ။သူမတောက်သလိုပြောနေလေ။ဟုတ်တယ်။ငါလည်းတောက်ပြီးမူးလာတော့ပျော်လာနဲ့ကကြသေးတယ်။ဘိုင်းစားလိုက်တာ။ရုံတကောင်လောက်ကျင်းစားကျင်လေ။မင်းတော့ဘာရည်တင်နဲ့တွေ့တော့မယ်။တွေ့ပြီစီကွာ။လက်တူအားပြောပြောဆိုဆိုနဲ့အနာကဖြတ်ပြေးသွားတဲ့ရုံကိုတစ်တုံးနဲ့လှမ်းပစ်ပါလေရော။ကံကောင်းလို့ရောမတည်ပဲရှည်ကျိုးသွားတယ်မင်းကဘာ idi ပြောတော့မှာပဲအဲဒီကနတ်တူကဒေါခံပြီးညမအောင်ဖိုက်တော့တာပဲတကောင်းနေရရေရအစိတ်ရေကွတီတီးတွေကြွေကြပုတ်ပွားပြီးဓာပြူသွားတဲ့အခါမူးရစ်စီတဲ့အစိတ်ရေတွေဖြစ်လာတယ်ဘာရတဲ့ဟာညောင်ဝန်တို့ရဲ့နေရာတဲ့သူစီးရီတွေညှစ်ရှာပေးပါတော့တယ်အမှုကြီးတော်ကြီးဒီတခါတော့ခွင်းလွတ်လိုက်မယ်။နောက်တခါဆိုမိချောင်းကျုံးကိုပို့ပြင်မယ်။ကြားလား။တော့တော့ပါဘူးဘာရည်တည်။ဘောဘောအဲ့ဒီအသိရှိတဲ့နေရာကို
ရှင်းပြလိုက်ဟုတ်ကဲ့ဘာရတီရှည်ကျိုးသွားတဲ့ယုံလေးကိုကြောက်ဘက်ဒီစီးပေးအောင်လေတောက်လို့ရတာရှိစိတ်ပျော်ရလေကောင်းမေးဝါဒီတကမီးကြောင်းကြောတော့လက်တူရွှေသွေးတာယာပါသေးပြည့်ရှင်ပါသေးနနခင်းနေကြီးနူးနူးနွေးအောင်မှာပန်းတော်ကြီးတစ်ခုလုံးလှပသွားပူပွေနေကြပါလေကိုရှိပြားနဲ့မပန်းဝင်တော့လေအပြန်လန်နားလေမှုဖြင့်လောကကိုအလှဆင်နေကြတယ်ကိုရှိပြားဟာမပန်းမွေကိုဝိမုံနေကူးယူနိုင်ရန်ကူညီပေးတယ်မပန်းမွေကလည်းသူ့စီရဝိရီတွေကိုကိုရှိပြားကိုဆုပ်ယူခွင့်ပေးတယ်ကိုရှိပြားဆုပ်ယူတဲ့ဝိရီတွေကိုကြားရည်အဖြစ်ပြုလုပ်ပြီးတော့နှုံနှစ်ဖက်လုံးအကျိုးရှိတော့ခင်မင်းပျော်ရွှင်စွာနေထိုင်နေကြတာပေါ့စံကြောင်းလေးကလည်းအေးမြကြည်လင်စွာတတွင်တွင်စီးဆင်းနေပါတယ်မပန်းမွေရဲ့မျိုးဆက်တွေအားလည်းဝေဝေစားစားပူးဖွင့်နေတာပေါ့ဂျာကိုမနာလိုဝင်တူတဲ့ငှက်ပတုံးဟာမပန်းမွေနဲ့ကိုရှိပြားကိုရန်တိုက်ပြီးရန်ကြံမာတော့တယ်ကိုရှိပြားမပန်းမွေကပြောတယ်ဘာပြောလို့လဲဝေးရီမရှိရင်ပြားရီဆိုတာဖြစ်မလာဘူးတဲ့မပန်းမွေကဒီလိုပဲပြောသလားဟုတ်တယ်ဗျာအချင်းချင်းကိုဒီလိုမပြောသင့်ပါဘူးငါပတော့ဟာမပန်းမွင့်စီကိုထတ်သွားပြီးတော့မပန်းမွင့်အခုလိုလှလာပါပါပွင့်နေအောင်သူကူညီလို့တယ်ပြားမရှိရင်ပန်းတွေမလှနိုင်ဘူးတယ်အော်ကိုရှိပြားဒီလိုပြောသလားဟုတ်တယ်ဗျာကျွန်တော်ပြောတယ်လို့တော့မပြောပါနဲ့ဒီလိုနဲ့ငါပတော့ရဲ့ဂုံးချောရန်တိုက်ပေးမှုကြောင့်ကိုရှိပြားနဲ့မပန်းမွင့်တို့မှာမာနကူစီဖြင့်မခေါ်မပြောနိုင်ပဲနေကြလေတော့တာပေါ့သူကဘာမို့လို့လဲပန်းဝင်ရင်မရှိလဲကြားရည်ရအောင်လုပ်ပြမယ်ပြားမလာလဲဂီးမဆိုင်ဘူးတကယ်ကြီးလက်တွေ့ဘွားမှာတော့ဘာမှဖြစ်မလာခဲ့ကြပါဘူးချိန်နေကြလာတော့ပန်းဝင်နေမှာဝိမုံမကူးနိုင်ဖြစ်ပြီးတော့မျိုးသက်တွေလည်းမပွားနိုင်ဖြစ်နေရတာပေါ့ပန်းဝင်နေမှာဝေးဝေးဆာဆာမရှိဘဲနဲ့ညှိုးနှွမ်းလာပါတော့တယ်ပြားရီမှာလဲကြားဝည်ရီမရသဖြင့်ပြားရီခန်းလျှောက်ပြီးတော့ပြောင်းအောင်ပြဲမယ်ချိန်နေတို့ရောက်လာပါတော့တယ်ပန်းဝင်ရင်မရရင်တော့ပြောင်းပြက်ပြီးနေရာပြောင်းရတော့မယ်ဒုက္ခပါပဲငါမတုံးဟာပြားများဝိရီလာမဆုတ်တဲ့အတွက်ကြောင့်သူတယောက်တည်းဝိရီတွေဆုတ်ရတော့မယ်ဆိုပြီးတော့ဝမ်းသာနေပါတော့တယ်ဒါပေမဲ့လည်းငါမတုံးထင်တယ်လို့ဖြစ်မလာခဲ့ပါဘူးဗန်းတွေမှာဝိရီမကူရတာကြောင့်ရိုးသက်တည်တည်လေးမပွားနိုင်ဘူးဝိရီတွေမှာလည်းလုံးဝခန်းလျှောက်လာပါတော့တယ်ကြာလာတော့တစ်ပင်တွေကလည်းရှောက်ထွေလာပြီးတော့ရာသီဥတုကမမှန်မင်းမိုးခေါင်လာတာပေါ့ကြည်လင်အေးမြောက်သွားစီးဆင်းနေတဲ့ဆန်းချောင်းလေးရာလဲခန်းလျှောက်သွားတော့တာပေါ့ငါပတုံးတွေလဲစုပ်စရာပန်းဝင်ရင်မရှိတော့ပဲအပြက်လဲနေတော့တာပေါ့အဲဒီချိန်မှာမပန်းမွေးရအရေးကလေးပြင်မိုးကပြေးရယ်ကိုရှိပြားကလဲရောက်လာပြီးတော့ပြားရည်အနေငယ်တိုက်ပေးလိုက်တယ်တခဏမှာပဲငါပတုံးဟာမောပြေးပြီးတော့အားရှိသွားတာပေါ့မင်းတို့ငါ့ကိုခွင်းလွှတ်ကြပါမင်းတို့နှစ်ဦးမသိမြတ်ရင်ငါတို့ရဲ့ဝိရီတောက်ရမယ်တင်ခဲ့တာငါရဲ့အတ္တစိတ်ရုပ်ကြောင့်ပဝင်းကျင်တစ်ခုလုံးရှောက်တွေ့ပျက်စီးကုန်ကြပြီငါတည်တရားရတဲ့မှာပြီငါ့ကိုခွင့်လွှတ်ကြပါတို့တွေအရှင်ငါထက်ပို့ပြီးရရှိရှိခင်ခင်နဲ့လောကကိုအလှဆင်ကြရအောင်အေးဟုတ်တယ်ကောင်းတယ်ကောင်းတယ်ဒီပုံမြင်လေးကိုနားထောင်ခြင်းဖြင့်ကိုယ့်ရဲ့အတ္တစိတ်ကြောင့်ကိုကိုယ်တိုင်ဒုက္ခရောက်ရမယ်ဆိုတာကိုသိရှိရမှာဖြစ်ပါတယ်။ဒါကြောင့်ကလေးတို့တွေလည်းကိုယ့်ရဲ့အတ္တကိုရှည်တမ်းမတင်မင်းနဲ့အများအတွက်ကောင်းကိုကိုယ်တိုင်ကြိုးစားရမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။သုံးသွယ်မိကွန်းတခါကတိုင်းပြည်အုပ်ချုပ်မင်းလုံနေတဲ့ဘရင်ကြီးတစ်ပါးဟာဟိမဝင်နာတော်တွင်နိုင်နေထိုင်တဲ့ဒူတော်သင်ရည်သိထံသို့နောက်လိုက်စစ်တီများနဲ့ထွက်လာခဲ့ပါတယ်။မင်းကြီးနဲ့သူရဲ့ဖွဲ့အားဟိမဝေနာတော်တွင်၌သူတော်စင်ရတိရဲ့အကြောင်းတန်ခံသို့ရောက်တဲ့အခါမှာသူရဲ့နောက်ကိုမြင်းသီးလူရဲ့တဦးကနောက်ရောက်ခံလိုက်လာတာကိုမိသူမှမသိကြဘူးကျွန်တော်သူတော်စင်ရတိနဲ့တွေ့ရပေုံမယ်မှန်လားပါဗျာနောက်ရောက်ခံလိုက်လာတဲ့လူရဲ့မှာမင်းကြီးကိုလှုပ်ချင်ရန်ဓာအကင်လျက်စောင့်ဆိုင်နေလေတယ်မင်းကြီးမှာသူတော်စင်ရတိဟာအကြောင်းတန်ခံမှမတွေ့ရပဲဥယျာဉ်အတွင်းရှိတိပင်ကြီးအောင်လိုက်တာတရားထိုင်နေတာကိုတွေ့ရတယ်။ငါလဲရသေးကြီးနဲ့အတူတရားထိုင်အောင်မှာရသေးကြီးတရားဖြုတ်ပြီးတော့နားတဲ့အချိန်ကျတော့မင်းကြီးဘယ်အတွက်ရောက်ရှိပါသလဲ။အကျွန်ုပ်တိလို့တော့မေခွန်းတောင်းခုအတွက်ရောက်ရှိလာခြင်းဖြစ်ပါတယ်။အလို့ဗ
ဘာများပါလဲဒီလိုဒီကနံပါတ်1လောကမှာအရေးကြီးဆုံးအရှိန်နံပါတ်2လောကမှာအရေးကြီးဆုံးပုဂ္ဂိုလ်နံပါတ်3လောကမှာအရေးကြီးဆုံးဆောင်ရွက်ရန်ကိစ္စတို့ကိုသိလိုပါတယ်မင်းကြီးသိလိုသောအကြောင်းသုံးခုကိုကျွန်ုပ်ကြောင်းသင်ခန်းရောက်လျင်ဖြေကြားပေးပါမယ်ဒီလိုနဲ့မင်းကြီးနဲ့ယသိတို့ဟာကြောင်းသင်ခန်းသို့လမ်းလျှောက်လာတဲ့အချိန်မှာအလိုရှိမှလူတို့လဲနေပါလားအသက်ရှိသေးတဲ့ယသိကြီးသူ့ကိုကြောင်းနေတယ်လို့တဲပြီးဆေးဝါးကုသပေးအောင်ကောင်းပါပြီအဲဒီနောက်မှာမင်းကြီးဟာယသိကြီးတွင်ရှိတဲ့ဆေးဝါးများဖြင့်လူနာကိုကုသပေးရင်မင်းကြီးဟာလူနာအနီးမှာအိပ်ပျော်သွားတော့တယ်မနှံအိပ်ရာထားတဲ့အချိန်မှာမင်းကြီးကိုကြည်လင်သောမျက်လုံးဖြင့်ကြည့်နေတဲ့လူနာကိုတွေ့လိုက်ရပါတယ်ခွင့်လွှတ်ပါရှင်မင်းကြီးကျွန်တော်တင့်ကိုလုံးဝမသိပါဘယ်အတွက်ခွင့်လွှတ်ရန်တောင်းပန်နေရပါသလဲအရှင်မင်းကြီးကကျွန်ုပ်ကိုမသိပေမဲ့ကျွန်ုပ်ကအရှင်မင်းကြီးကိုသိပါတယ်ကျွန်ုပ်ဟာအရှင်မင်းကြီးရဲ့ရန်သူပဲဖြစ်ပါတယ်အရှင်ဟာကျွန်ုပ်ရဲ့နောင်တော်ကိုပန်းစီပြီးကျွန်ုပ်ရဲ့ဘိုးဘွားပိုင်ပစ္စည်းများကိုတင်ယူခဲ့ပါတယ်ဒါကြောင့်အရှင်ကိုလှုပ်ချင်ရန်အတွက်တိတ်ဆိတ်လာခဲ့ခြင်းပဲဖြစ်ပါတယ်ယမန်နီးကကျောင်းသင်ခန်းမှာအရှင်ပြန်လာရင်လှုပ်ချင်မှုအတွက်ချုံကိုဆောင်းတိုင်းနေခဲ့ပါတယ်နေဝင်သည့်တိုင်းအရှင်ပြန်မလာတဲ့အတွက်ကြောင့်အရှင်ရဲ့နောက်ကိုလိုက်ခါအရှင်ရဲ့ကိုရံတော်များနဲ့တွေ့ပြီးတိုက်ခိုက်ရမှာတန်ရာရရှိပြီးတော့ကျောင်းတင်ကန်းသူပြေးလာမိတာပါကျွန်ုပ်ရဲ့ဓာတန်ရာကိုအရှင်မင်းကြီးကုသပေးခြင်းမပြုပါကမောရှာတည်ဆုံးရပါမယ်အခုအသက်ရှင်လျက်ရှိသည်မှာမင်းကြီးရဲ့ကျေးဇူးပင်ပဲဖြစ်ပါတယ်ကျွန်ုပ်ကအရှင်ကိုလောက်ချံမီပြုခဲ့တယ်ဒါပေမဲ့အရှင်ကကျွန်ုပ်ရဲ့အသက်ကိုကယ်ခဲ့တယ်ကျွန်တော်အရှင်ကိုလုံးဝယံမပြုတော့ပါဘူးကျွန်တော်ပြုခဲ့တဲ့အမှုကိုခွင့်လွှတ်ပေးပါအရှင်ပြုလို့သမျှပြုပါခင်ဗျာအရှင်ပြုလို့မီဆိုပါကကျွန်တော်ကျမ်းပါလာတဲ့အခါအရှင်ထံတားဆိုင်မြေဆက်အမှုထမ်းသွားပါမယ်အဲဒီလူရဲ့စကားကိုမင်းကြီးကကြားရတဲ့အခါမှာအံ့ဩပြီးတော့အဆွေကျွန်တော်တင့်ကိုခွင့်လွှတ်ပါတယ်အနာပြောက်ခင်းအောင်လဲအတူပါလာတဲ့ငါရဲ့သမားတော်များနဲ့ကုသပေးပါမယ်အနာပြောက်ခင်းပါကကျွန်ုပ်ရဲ့ထံအမှုထမ်းပါလို့ငါတင်ယူလာတဲ့တင်းတို့ရဲ့ပစ္စည်းများကိုပြန်လည်ပေးရပါမယ်။ဘယင်ကြီးဟာလူနာကိုတွဲပြီးတော့အရွှေရံအနေနဲ့စခန်းရှာထားရနေရာကိုထောက်ပါမိပြုတဲ့အခါရသည်မြတ်တောင်းပါပါရဲ့။တပည့်တော်တည်လို့တဲ့ပြဿနာ၃ရက်အဖြေကိုဖြေချနိုင်ကဖြေချပေးတော်မူပါ။တခါတည်လို့တဲ့ပြဿနာ၃ရက်အဖြေကိုတင်းကိုယ်တိုင်ဖြေချပြီးဖြစ်တယ်။ကျွန်ုပ်ဖြေချရင်မလိုတော့ပါဘူး။ရသည်မြတ်အရှင်ဆိုလိုဒီကိုကျွန်ုပ်နားမလည်ပါ။ကောင်းပြီ။မနေ့ကကျွန်ုပ်ရဲ့ဥယျာဉ်နဲ့တရားထိုင်နေစဉ်ရန်သူရဲ့လှုပ်ကြံခြင်းကိုတင်မလွဲခံရမှာဖြစ်တယ်။ဒါကြောင့်တင်းအတွက်ရေးကြီးသောအရှင်ဟာကျွန်ုပ်ကိုစောင့်စားနေတဲ့အချိန်ပဲ။ထို့အတူထိုအချိန်ကရေးကြီးသောပုဂ္ဂိုလ်ဟာကျွန်ုပ်ပင်ဖြစ်တယ်။အဲ့ဒီအချိန်မှာကျွန်ုပ်ရဲ့အနီးမှာတရားလာထိုင်နေခြင်းဟာတင်းအတွက်အကောင်းဆုံးလုပ်ပဲဖြစ်တယ်။တရားရထားတဲ့ရန်သူကိုအသက်ပေးရကင်းဝေးအောင်ပြုစုခြင်းအားလည်းတင်းအတွက်အရေးကြီးသောအချိန်ပဲဖြစ်တယ်။အဲဒီလိုပဲတင်းအတွက်အရေးကြီးသောပုဂ္ဂိုလ်မှာထိုအချိန်မှာထိုသူပင်ဖြစ်တယ်။ဒါကြောင့်နံပါတ်1လောကမှာအရေးကြီးသောအချိန်ဟာလက်ရှိအချိန်ပဲဖြစ်တယ်။လောကမှာအရေးကြီးသောပုဂ္ဂိုလ်ဟာလက်ရှိအချိန်တွင်တင်းနှင်းဆက်ဆံနေတဲ့သူဖြစ်တယ်။လောကမှာအရေးကြီးအောင်ဆောင်ရွက်ရန်ကိစ္စမှာလက်ရှိအချိန်မှာကြုံတွေ့နေရတဲ့ထိုသူရဲ့ကောင်းကျိုးကိုဆောင်ရွက်ပေးနိုင်မှုပဲဖြစ်တယ်။ဘယင်ကြီးမှာနှစ်သက်အားရသွားပြီးတော့အရှင်ယသိရဲ့ဖြေဆိုချက်ဟာတပည့်တော်အတွက်ဉာဏ်လင်းရပါပြီဖေဟာအားလုံးကျေးဇူးတင်ပါတယ်ပညာရှိချက်တူ၍တခါတော့ဟာမင်းကြီးတစ်ပါးမှာအလွန်ထူးဆန်းတဲ့ချက်တူ၍လေးတစ်ကောင်ရှိတည်းရွှေခဲဤအကြံဉာဏ်လေးပေးပါဦးတို့ဟာယာတိဥရုရှင်နေကိုကြိုတင်ခံမှန်းတွက်ဆက်နိုင်ခဲ့သလိုဒီနေ့မူကောင်းပြီးဆန်စပါးပေါ်များပါမယ်ဖေဟာတိုင်းရည်ပြေးကိစ္စမှာလေအကြံကောင်းတွေပေးလေးရှိတယ်စည်ရည်ထက်ငငယ်ရည်ကိုဦးစားပေးတင်ကြပါဗျာဒါကြောင့်ဘယင်ကြီးဟာသူသွားလေရာအမြဲခေါ်သွားလေရှိတယ်ဒီနေ့ဘယင်ကြီးနဲ့ချက်တူရည်လေးတို့အိဆက်အနာယူနေရဲ့အချိန်ဆူညာတန်နေကြရလို့ချက်တူရည်လေးကလှမ်းကြည့်လိုက်တဲ့အခါမှာသူ့ရဲ့တငယ်ချင်းမိတ်ဆွေနဲ့ဆွေမျိုးတွေကိုတွေ့သွားပြီးရဲ့နောက်မှာအမျိုးတွေပါလားဝမ်းသာအားရပြေးလို့နှုတ်ဆက်တာပေါ့မဆီလာလေကြတာလားမင်းကိုလာခေါ်တာလေအဲ့ဒီချိန်မှာပဲအဲ့ရကနိုးလာတဲ့ဘယင်ကြီးဟာချက်တူရည်လေးကိုမတွေ့တော့တုံ့လောက်သွားတာပေါ့ရွှေခဲကြီးရွှေခဲအရှင်မင်းကြီးကျွန်ုပ်ကိုလာချနေတာလားတကယ်ချင်းတဲ့အမျိုးတွေလာလို့ကျွန်တော်ဆက်တာပါအခုလေအမျိုးတွေဟာငွေရည်နေစီကိုလေလာဖို့ဖိတ်ခေါ်နေပါတယ်ခေတ္တခဏပြန်ဝင်ပြပါဗျာ
အတင်ထွက်သွားရင်ကျွန်တော်ကိုဘယ်သူရောအကြံဉာဏ်ကောင်းတွေပေးမှလဲအတင်ရောပြန်လာအောင်မလားဆိတ်ရှာပါခဏသာနေပြီးပြန်လာခဲ့ပါမယ်မင်းကြီးရဲ့ကြွတက်ရွယ်နုပြုတ်သေးတဲ့ရွှေတရက်တီလက်ဆောင်ယူလာခဲ့ပါမယ်နောက်ဆုံးတော့ဘယင်းကြီးလည်းခွင့်ပြုပေးလိုက်ရပါတယ်ဒီလိုနဲ့ဝေရမြေပြန်လာတဲ့ချက်တူရွေးလျာဖခင်ငှက်ဘယင်းကြီးနဲ့ငှက်များကကြိုးဆိုကြတာပေါ့ကွယ်မရောက်တာကြတဲ့မွေးရမြေမှာမိသားစုတွေနဲ့ပျော်ရွှင်စွာနေကြရင်ရှက်နှင်းငယ်ကြတော့ဒါတော့နန်းတော်သူပြန်သွားပါတော့မယ်မပြန်ခင်ဘယင်ကြီးရဲ့အတွက်ရွှေတရက်တီတစ်လုံးလက်ဆောင်ယူခွင့်ပြုပါခွင့်ပြုတယ်ဒါတော့ဒီလိုနဲ့ချက်တူရီလေးလည်းနန်းတော်ကိုပြန်ရောက်လာပြီးတော့ရှင်ဘယင်ကြီးထံရွှေတရက်ကြီးကိုဆက်သလိုက်တဲ့အသက်ရှည်ပြီးတော့အရွယ်နှုတ်ပြူသေးတဲ့ရွှေတရက်တီပါဗျာဒီလိုနဲ့အဖွဲအစမ်းရှိတဲ့တရက်တီကိုကျွန်တော်တို့ဦးတယ်မစားသောလို့ပါလူများစားသောလို့ရအောင်ဥယျာဉ်မှုကတေးချာစွာပြုစုစိုက်ပျိုးပါအမိန်တော်တိုင်းပါဗျာအချိန်ကာလကြာတော့အပင်လေးပေါက်လာပြီးတော့တပြေးပြေးကြီးထွားလာပြီးအသီးတွေပါတီးလာတယ်တညာမှာအပင်မှရွှေတရက်တီလေးတစ်လုံးအားပြုတ်ကျပြီးတော့မွေတကောင်ကကိုက်လိုက်တယ်ဟုတ်ရှူလိုက်ကြအဲ့ဒီအဖြစ်ကိုဥယျာဉ်မှုအားမသိပဲမြေပြင်ပေါ်ကျနေတဲ့တရက်တီကိုဘယင်ကြီးတန်ဆက်သလိုက်လေတဲ့အရှင်မင်းကြီးဤရွှေတရက်တီမှာပထမဦးဆုံးအသည့်ဖြစ်တာကြောင့်ဖရာကိုဥစွာဆက်သတင်ပါကြောင်းကောင်းလီစွာကောင်းလီစွာဒါနဲ့တရက်တီကိုဖရာဆင်မှာကတ်လူသားစဉ်ကြီးကန်းတကောင်ဟာဝင်ရောက်ထိုးစိတ်ပြီးတော့ကန့်ရှိသွားပါတယ်မြေပြင်ပေါ်သို့ရုတ်တရက်လဲကျတည်ဆုံးသွားပါတယ်မင်းကြီးလည်းတုံ့လောက်သွားပြီးတော့နန်းရင်းသမားတော်ကိုခေါ်ယူစစ်ဆေးရာကြီးကန်းတည်ဆုံးတာတရက်တီစိတ်ကြောင့်ပါဗျာ။မှန်ပါချက်တူရွေးရာမင်းကြီးကိုလည်းတည်တည်လိုတဲ့ရွေချက်နဲ့အစိတ်တီးကိုယူလာတာဖြစ်ရပါကြောင်းပါ။မကြီးစကားကြောင့်ဘယင်းအားအမျက်တော်ရှာပြီးတော့ချက်တူရွေးကိုနန်းတော်ကနှင်ထုတ်လိုက်ပါတယ်။ဒီနေ့မှဘယင်းကြီးဟာထူးဆန်းတဲ့အိမ်မက်ကိုမှတ်တဲ့အရှင်မင်းကြီးရွှေတရက်တီမှာအစိတ်မရှိပါဘူး။ကြွေးကြတဲ့ဒီကိုကျွန်တော်ကန့်မိလို့အစိတ်ဝင်သွားတာပါ။ကျွန်တော်ရဲ့အမားကြောင့်ချက်တူရီကိုအထင်မလဲစေတော့အကြောင်းလာပြောခြင်းဖြစ်ပါတယ်ချက်တူရီယူဆောင်လာတဲ့အသီးအားထူးဆန်းပြီးတော့တန်ဖိုးရှိလာတဲ့အတွက်ကျွန်တော်အမြဲဆောက်ရှောက်သွားပါမယ်အိမ်မကနိုးလာတဲ့ဘယင်ကြီးအားနောက်ထပ်တရက်သီးတစ်လုံးကိုစစ်ဆေးပြီးအမတ်ကြီးကိုစားစီရာအမတ်ကြီးကစားစားပြီးချင်းလူငယ်လေးတွင်ပြောင်းလဲသွားပါတယ်အဲဒီကဘယင်ကြီးအားမိမိအမားအတွက်နောက်ထပ်ရပြီးတော့ချက်တူရီလေးရှိရာငှက်တိုင်းပြည်ကိုအမြဲသောသွားရောက်ပါကျွန်တော်ကိုခွင့်လွှတ်ပါချက်တူရီလေးရေတရားမိတ်ဆွေစစ်ဆိုတာသိပါပြီဒါကြောင့်ကျွန်တော်ရဲ့အမားတွေကိုခွင့်လွှတ်ပြီးနန်းတော်ကိုပြန်လိုက်ခဲ့ပါတင်းပေါ်ရင်ကားတက်ပို့ပြီးလေးလေးစားစားဆက်ဆံတော့ပါမယ်ကောင်းပါပြီရှင်မင်းကြီး Giant Story Channel လေးရာလေးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ညနှိုးရခြင်းဆိုရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရေကားကရွှေပြည်စရာတဦးဟာဘာယန္တီမြို့တော်မှာအဆက်ရှာကြတဲ့နေရာမှာနေထိုင်နေတယ်ရွှေနန်းတော်မှာပညာရှိမတ်ကြီးနဲ့ရွှေပရင်ဆရာတို့ဟာတွေ့ရပံများလာတော့ရင်းနှီးလာကြတယ်။မင်္ဂလာပါမတ်ကြီးမင်္ဂလာပါခမဘယင်ကြီးကအမတ်များအားလုံးမှာပညာရှိမတ်ကြီးကိုအလေးထားအရေးပေးတာကြောင့်ရွှေပရင်ဆရာကသူ့ကိုပို့၍လေးစားလေတယ်။အဲဒီလိုအလေးပေးအရေးထားတဲ့မတ်ကြီးဟာရွှေပရင်ဆရာလုံးဝမထင်မှတ်ထားရမှုကိုပြုလုပ်လေတော့တယ်။ပညာရှိမကြီးဟာရွှေပရင်ဆရာရဲ့အလုပ်စပွဲပေါ်မှာတကြက်သားများရှိတဲ့ရွှေသားကိုကောက်ယူသွားလေတော့တယ်။အလိုဂုံတရေရှိမကြီးတို့ဟာဒီလိုမျိုးမလုပ်တော့ပါဘူး။ဒီရွှေကရွှေနန်းတော်ဟာအနန္တထားတဲ့မင်းဗန္နာပစ္စည်းဆိုတော့မင်းဖြစ်မင်းတန်ကြလိမ့်မယ်။အမကြီးကလူဘုတ်ကိုပေါင်းကြည်ညိုသူဖြစ်လေတော့ငါပဲစားထိုးပြီးတော့လှုပ်လိုက်ပါမယ်လေ။ပရင်ဆရာကဤများလောက်ရှုပ်တီးနိုင်ပါတော့လေ။အမတ်ကြီးကမရှုပ်တီးနိုင်ပြီတစ်ချိန်နှစ်ချိန်သုံးချိန်မြောက်တဲ့အခါမှာရွှေပရင်ဆရာတီးမခံနိုင်တော့ပြီဟဲပုံသားပြက်ပုံသားရုပ်မင်းကြီးအနန္တရဲ့ဘန္နာတော်ရွှေတွေကိုအတင်ကိုယူသွားတော့သုံးချိန်ရှိလေပြီရွှေပရင်ဆရာရဲ့အော်ရေပြောဆိုမှုကြောင့်လူများရောက်ရှိလာတော့တယ်မင်းမိသားကြီးသူတော်ကောင်းဆိုပြီးလူပေါင်းကကြီးညိုလေးစားလိုက်ရတာအခုတင်လို့ပုံကကောင်းရဲ့လားလာရောက်ကြည့်ရှုသူအားလုံးဟာကဲ့ရဲ့ချောက်ချလေတော့တယ်ပုံသားရုပ်ဤရောင်ဆောင်ကိုဖမ်းကြတော့မင်းကြီးရှိသူရောက်တဲ့အခါမှာမင်းကြီးဟာတုံ့လောက်သွားလေတော့တယ်မင်းကြီးကြည်ညိုကအလေးထားရတဲ့ပုံသားကြီးကိုခိုးသားအဖြစ်တွေးလိုက်ရတာကြောင့်ပဲဖြစ်တယ်ဤများလောက်အလိမ်မာကုံတိတ်ခါနဲ့ပြည်တော်သူကရုံမှမှုပြုရသလိုအတင်ပုံသားကြီး
အဘဲကြောင့်အီမှုမျိုးကိုပြုရတာလေအရှင်မင်းကြီးရဲ့စိတ်လိုကိုသိကျင်လိုပါဗျာအလိုဘာရီများသိကျင်ပါလေပုံနာကြီးမှန်လားပါဗျာအရှင်မင်းကြီးဟာအကျွန်တော်ကိုအရှားပုံနာများချက်မြှောက်စားပါတယ်ကြီးညိုလေးစားပါတယ်ဒါရီယာဘာကြောင့်ပါလဲကျွန်တော်ကအမျိုးမြတ်လိုလားဘေးရင်သုံးပုံတစ်ဖက်ကန်းကတက်မြောက်လိုလားကြမ္မာမဟုတ်အချင်းဒီလာနဲ့ပြေတော်ဆင်ကျေလို့လားဗျာအဲ့ဒီလိုအဖက်ဖက်ကစဉ်းစားပေမဲ့တီးကြရည်ပြေဟောရှာမရခဲ့ပါဘူးဒါကြောင့်တီးတီးရှာရှာတီးအောင်ယခုကဲ့သို့လက်တွေ့ဆန်းသလိုက်ရတာပါအရှင်မင်းကြီးယခုလိုလက်တွေ့ဆန်းသလိုက်မှအမျိုးမြတ်တာကလည်းလောင်ကင်တိုင်းဘေးရင်ကြမ်းကန်တက်တာတွေကလည်းအကာအကွယ်မပေးနိုင်ဘူးဆိုတာတီးလိုက်ရပါတယ်အချင်းဒီလာပျက်စီးသွားတာနဲ့ယခုလိုကိုသားအဖြစ်မင်းကြီးရှိမှရောက်လာခဲ့ရတာပါဒါကြောင့်အချင်းမင်းကြီးကြည်နိုမြင်လို့တာဟာဒီလာကြောင့်ဆိုတာတီးလိုက်ရပါတယ်လူလောကမှာဒီလာထက်ပိုပြီးမြင့်မြတ်တာဘာမှမရှိပါဘူးရွှေပရိန်ဆရာစီကယူခဲ့တဲ့ရွှေရံများကိုပြန်လည်အံ့နံပါတယ်ဖေဟာပုံနာကြီးရဲ့စကားအဆုံးမှာနန်းတော်တွင်မှရှိတဲ့လူပေါင်းဟာခေါင်းတညင်ညင်ဖြစ်ကုန်ကြတယ်အားလုံးမှာပြုံးရိပ်တန်းလာပြီးတော့မင်းကြီးရဲ့မျက်နှာမှာအကြည်လင်ဆုံးဖြစ်နေပြီတဲ့အဲဒီနောက်ပုံနာကြီးကိုဘာယန္တိမျိုးတော်မှမတွေ့ရတော့ဘဲဟိမဝင်တော်တော်တွေ့နိုင်တာယသိသူတော်စင်အဖြစ်တွေ့ရလေတော့တယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မှာတော့နန်းညွန့်ယတနာဆိုတဲ့ပုံမြင်လေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်တခါကရွှေပြည်သာတိုင်းမြေကိုစိုးစံနေတဲ့ဘရင်ကြီးမှာရုပ်ရည်ရှုံမောပြီးဉာဏ်ပညာထူးချွန်တဲ့ဒိဗာအမည်ရှိတဲ့မင်းသားလေးတစ်ပါးရှိလေတယ်။ဒါတော့လေဒိဗာအထာရတာအတတ်ပညာလုံးစုံကိုတက်မြောက်ခဲ့ပြီးငါကိုတော့အားရလာတယ်ကွ။မှန်လားပါဖေဟာ။ဒိုင်းမြေတွင်လှဲ့လေပြီးတော့ဘိုးသူရရှာမိတာကိုအလင်မပြတ်စေနဲ့။မှန်လားပါဖေဟာ။ဒါတော့ဒိဗာငါနဲ့ရွာဆိုင်ရင်ထီနန်ဆက်ခံရမှာပဲ။ဒါတော့ရဲ့ရည်ရှင်ကိုငါသိလို့လာတယ်။တိုင်းပြည်ရဲ့ဘရင်ဖြစ်ထိုက်ပါမလားအလင်းတဲ့နေရာမှာငါကိုယ်တော်ကိုယ်တိုင်တားတော်ရဲ့ရည်ရှင်ကိုစမ်းသပ်ကြည့်မှာပဲဒီနေ့မှာတော့ဘရင်မင်းကြီးဟာတားတော်နဲ့အတူဘန်းဖြေရန်နန်းတွင်းမှာရှိတဲ့ဥယင်ရှံတွင်သို့အရှံရန်နှင်းငယ်သာခေါ်ယူပြီးတော့ထွက်ခဲ့လေတယ်ခြေရမြင်းသောမှာခိတခဏနားကြမယ်မှန်လားပါဖေဟာအရှင်မင်းကြီးကြွားစီလာတယ်အရှင်မင်းကြီးဖေဟာဘာများလျှောက်တင်ခြင်းလို့လဲမြင်းထင်းကြီးငြိမ်းရင်ကြီးဟာအလွန်ချမ်းသာရိုင်းဆိုင်လာပါれဖေဟာသူကြောင့်ငြင်းထင်းတွေအကုန်ဒံယာနာရီယာဖြစ်သူတွေကြီးပဲညားနေပါれဖေဟာမဟုရာတောင်တန်းမှာဖမ်းမိထားတဲ့ငြိမ်းရင်ကြီးကိုကျွန်တော်မျိုးရင်ပေါအောင်မဆန်းဆောင်နိုင်ပါဖေဟာဘရင်ကြီးဟာချောက်တင်မှုကိုကြားသိရတဲ့အခါမှာဒါတော်ရဲ့ရည်ရှင်ကိုစမ်းသပ်ဖို့အတွက်အကြံတော့ရပြီဒီငြိမ်းရင်ကြီးနဲ့စမ်းသပ်ကြည့်မှာပဲငြိမ်းရင်ကြီးမှာရှံဝင်းရဲ့အတွင်မှာပြေးလွှားနေတော့တယ်ဘလောက်ပဲတင်တင်မရင်ပါတဲ့ဒီမြိုင်းကြီးကိုတော်ရဲတာပြန်လွှတ်လိုက်ပါတော့မင်းချင်းတို့အလွန်ကြမ်းတမ်းပါတယ်ဖေဟာဘရင်ကြီးရဲ့ညီတော်တန်ကိုဒိဋ္ဌာကြရတယ်တံမျိုးစရာခမဲတော်ရဲ့ဒီမြိုင်းကိုရင်ပါဖို့အတွက်တင်ကြဖို့တားတော်တာဝန်ယူပါမယ်တားတော်တာဝန်မယူနိုင်တော့ပါဘူးမြင်းထင်းကျော်မော်ကြီးတွေတော့တင်လို့မရတာတင်ကြည့်ပေးဖို့တားတော်ကိုယ်တော်ခွင့်ပြုပေးပါဖေဟာကောင်းပြီခမဲတော်ခွင့်ပြုတော်မူတယ်ဘရင်ကြီးခွင့်ပြုလိုက်သည်နဲ့ဒိဗာမြင်းရန်ကြီးအနာသို့ရှင်းကပ်လာတယ်။ဒါတော့အနေငယ်ရှိတယ်နော်တတိထား။အနာသို့ရောက်တဲ့အခါမှာဒိဗာမြင်းရဲ့စကြိုကိုရုတ်တရက်တင်းတင်းဆွဲကင်လိုက်တယ်။ညံလိုက်တာတတိရှိလိုက်တာနော်။အဲဒီနောက်မြင်းရဲ့မျက်နှာကိုနေဘက်ကိုလှည့်ပြီးတော့စကြိုကိုဆွဲကင်လိုက်တယ်။ငြင်းငြင်းနေဖိသားကြီးမကြောက်နဲ့မလန့်နဲ့နော်မယုံနဲ့။စေတဲ့မြေအားနေအောင်ကြောင့်သူ့ရဲ့ကျောပေါ်မှာထိုင်နေတဲ့လူရဲ့ရိတ်ကိုမြင်ပြီးတော့ကြောက်ရွံ့ခြင်းဖြင့်ခါစားခြင်းဖြစ်တဲ့ဒိဗာထိုသဘောကိုသိပြီးတော့မြင်းရဲ့မျက်နှာကိုနေဘက်သို့လှည့်လိုက်ရခြင်းပဲဖြစ်တယ်။အဲဒီခါမှာမြင်းဟာမယုံခံတော့ဘဲဒိဗာမြင်းကိုပုတ်သက်ပေးလိုက်တော့တယ်။လိန်မာလိုက်တာဖိသားကြီးရဲ့လိန်မာလိုက်တာမြင်းရန်ဟာဒိဗာရဲ့ကင်တွေဆက်ဆံမှုကိုသဘောချသွားလိုက်တော့တယ်။ကျောပေါ်မှာခွာထိုင်လိုက်တော့ဒိဗာကိုခါမချတော့ဘူး။ဟုတ်ပြီလိန်မာလိုက်တာမကြမီပါပဲမြင်းရန်ကြီးဟာဒိဗာရဲ့လက်မှာကျွုံ့လွန်သွားတော့တယ်ရှင်ပါသောမြင်းရန်ကြီးဖြစ်လာတော့တယ်ဘရင်ကြီးလည်းမြင်းကိုဒုံတိုင်းစီးနေတဲ့ဒိဗာကိုကြည်ကပျော်ရွှင်ပီတိဖြစ်နေတော့တယ်ဒိဗာဟာထီးနှံနဲ့ထိုက်တန်တဲ့နန်းညွန့်ယတနာလေးပါပဲအံ့ဩစရာဗျာ
အလွန်တော်ပါပြီတဲ့ရှင်သာဒီလိုနဲ့တိဘာနမ်းမွေနိုင်ရကိုဆက်ခံနိုင်တဲ့မင်းသားလေးတစ်ပါးဖြစ်သွားပါတော့တယ်အားလုံးကိုကျေးဇူးတင်ပါတယ်စိန်သမာနာဒီလန်လန်လေးကိုမပြောပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လိုက်ရင် subscribe လေးလုပ်ပေးထားကြပါဦးဗျာတာဝေတိမျိုးမှာနတ်သမီးတစ်ပါးလိုနေထိုင်နေလာပါတဲ့မိန်းမမျိုးတယောက်ရှိပါတယ်သူနာမည်ကစိန်သမာနာဝိကာသူမှာအမိအဖမရှိဘူးအကြီးပင်မှာပရိသတ်တွေတီဆွဲပြီးတော့ဝေးပွားလာခဲ့သူဖြစ်တယ်။ဒိန်သမာနာရွေရောက်လာတဲ့အခါမှာကုသိုလ်ကောင်းမှုတွေပြုမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အင်အားထူထောင်လူပေါင်းကိုရှောင်ခွာခဲ့တယ်။ဒါပေမဲ့သူကဒိဋ္ဌိကြီးတွေကိုဆရာတင်ခဲ့မိတာပေါ့။ဒိဋ္ဌိကြီးတွေစီမှာပရိဘုံမာလေးဖြစ်နေတရားရှာဖွေခဲ့မိတယ်။ဒီနေ့မှာတော့ဒိဋ္ဌိပရိဘုံမာလေးဒိန်သမာနာဟာသူပြုနေကြဝတ္တရားအတိုင်းကိုင်းဆရာကြီးတွေကိုလာရောက်ဝတ်ပြုရှင်ကိုပါတယ်။ဒါပေမဲ့ဒေဒီဆရာကြီးတွေဟာဘာကိုလူမချမှန်းဖြစ်နေလဲမသိဘူး။သူမကိုမျက်နှာလွှဲထားကြတယ်။အရှင်မြတ်တို့ရိုသေးစွာခါရောပြုပါတယ်။ရိုရိုသေးသေးပြောဆိုရှင်ကိုပေမဲ့လည်းဆရာကြီးတွေဟာအတိမမပြုပဲလှဲလို့ပင်မကြည့်ကြပါဘူး။သုံးချိန်တိုင်းတိုင်းခါရောပြုပေမဲ့လည်းဆရာကြီးတွေဟာစကားဝမဆိုအတိမမပြုကြတဲ့အခါမှာတော့ငါတို့အမားလုံးမိပြီထင်တယ်အရှင်မြတ်တို့ဘာဖြစ်ရှိလို့ကျမကိုစကားမပြောရတာပါလဲအဲဒီကားကြမှာဆရာကြီးတွေဟာတယောက်မျက်နှာတယောက်ကြည့်ကြပြီးတော့ဟဲ့ဒိန်သမာနာရန်ကြီးကောဓမနှိပ်ဆက်လို့ငါတို့ပြင်ပန်းနှဲနေနေရပြီနေမသိဘူးလားကျမတကယ်ဝမသိတာပါအရှင်မြတ်တို့ဟာငါတို့တော့တပည့်မိုက်ကိုမွေးမိပြီပဲဒိန်ဆရာကြီးတယောက်ကဒီလိုညှိတော့ပြီးအခြားတယောက်ကတော့ဒိန်သမာနာနေအဖြစ်တော်တော်ကြီးတာပဲဒိန်သမာနာကတော့ဒိဋ္ဌိဆရာကြီးတွေကိုလေးစားတဲ့သူမလို့ဟုတ်ပါတယ်ကျမအဖြစ်ကြီးပါတယ်ဒါပေမဲ့အကျိုးအကြောင်းစုံလင်တိပြရစေသူကိုယ်သူဖျားလို့ကြင်ညာထားတဲ့ရဟန်းကောဓမကြောင့်ငါတို့လက်လာပါရီရှားကုန်ပြီလေဒိန်သမာနာတင်စင်းစားကြည့်ပါတကယ်ဆိုရင်သူလည်းဖျားငါတို့လည်းဖျားပဲလေသူတရားဟောတယ်လို့ငါတို့လည်းတရားဟောနိုင်တာပဲမဟုတ်ဘူးလားဟုတ်ပါရဲ့ရှင်တရားဟောနိုင်ပါတယ်အဲ့ဒီရန်ကောဓမမနေ့တနေ့ရမှာသူ့ကိုယ်သူဖျားလို့ကြင်ညာခဲ့တာငါတို့များဖျားပြင်းနေတိုင်းလာတာကြာခဲ့ပြီဝါတဘာမှာငါတို့မမီငါတို့လောက်လဲစင်းစင်းရဲရဲမကျင့်နိုင်ဘူးနောက်တစ်ယောက်ကလည်းဝင်ပြောပြန်ပါတယ်ဟုတ်ပါရန်ကောဓမဟာကိလေသာကုန်ပြီတာဆိုရဲစားတော့အကောင်းစားဝိတော်လဲဤဆက်ရှောင်းဝင်နေတဲ့အဖိုးတန်းသင်္ကန်းကြီးတွေနေတဲ့နေရာကိုလဲကြည့်မျက်စီကျိန်းဆက်လောက်အောင်ရရရာရီနဲ့မုံမှန်စီချေထားတဲ့ဂန္ဓာကုဋ္ဌိတိုင်စာဝတ်နေရီကိုဒီတော့ပုံကြီးရှည်နေတဲ့ရဟန်းကောဓမောဘလိုကိလေသာကုန်ပါလဲအရှင်မြတ်တို့ဒီလိုဆိုတစ်ခုလောက်မေးပြရစေအရှင်မြတ်တို့လောက်မှအချင်းတရားမရှိတဲ့ရဟန်းကောဓမဟာအရှင်မြတ်တို့ဘောဘလိုနိုင်ယူနှိမ့်ဆက်ပါသလဲအေးအဲ့ဒါပဲပြောချင်နေတာသူမငါတို့ထက်သာလူတွေကိုဖျားယောင်းသိမ်းသွင်းနိုင်တဲ့အတတ်ပညာပဲသူနဲ့ဒီကြိမ်တစ်ခါစုံမှုလိုက်ုံနဲ့အဲ့ဒီလူဟာသူ့တကသူ့တပည့်ဖြစ်သွားတော့တာပဲသူပါရီဘလို့သတင်းကြီးနေလဲဆိုပြီးလီလာဖို့သွားတဲ့သူတွေဝီဗန်ဖို့သွားတဲ့သူတွေအကုန်လုံးသူ့တကမာရီဖြစ်သွားကြတယ်လေခုတော့ငါတို့မှစုံကောလာလာပါတာဒီရှားပါတိတ်ဆိတ်ရပြီငါတို့ကတော့ကိုကုံတိတ်ခါကိုထိမ့်ပြီးသူ့ကိုရှင်ပြိုင်မှုမပြုတ်ပဲခွင့်လွတ်နေခဲ့တာငါတို့ဟာကိုအောင်နေသူကိုဒူးထောင်မတိုင်းညင်ဘူးကိုပါရောနေသွားမှာဆိုလို့ဒေဒီဆရာကြီးတွေဟာတယောက်စကားကိုတယောက်ထောက်ခံကြသေးတယ်သူပြောတာဟုတ်တယ်စိန်သမာနာတကယ်တော့ရဟန်းကောဓမကိုပြန်ပြီးထိုးနှက်ဖို့ရာငါတို့တပည့်ဒီမှာတာဝန်ရှိတယ်ငါတို့မှာတင့်လို့ထူးကျွန်တဲ့ပါရမီရှင်တပည့်တွေရှိနေရတဲ့တင်တာဝန်မဲ့နီးစိတ်နေဒါကြောင့်ငါတို့တင့်ကိုစကားမဆိုဘဲနေတာဖြစ်တယ်ကျမရဲ့အဖြစ်ကိုတီးခံကြပါရန်ကောဓမကိုနှိပ်ကုပ်ဖို့ကျမတာဝန်ယူပါမယ်ဘလို့ဆောင်ရွက်ပလေးရမလဲဆိုတော့ပြောပါတော့ငါတို့မှာအစီအစဉ်အခွင့်အရေးရှိပြီးသားဒီကိစ္စမခတ်ပါဘူးရှစ်တပည့်စိန်သမာနာတည်တည်ရှာရှာမှတ်သားနားထောင်ကြည်ဒေဒီကိုင်းဆရာကြီးတွေဟာစိန်သမာနာကိုညွှန်ကြားချက်တွေပေးပြီးတော့ပြောပြလိုက်တယ်ညနေချမ်းကာလရဲ့နောက်ဆုံးအချိန်တဏီကုံထွန်းလင်းခဲ့တဲ့နေမင်းရဲ့အလင်းရောင်တွေတဖြည်းဖြည်းအာရုံမိန်သွားပါပြီ
ဘုရားရှင်တရင်သောတော်မူရာဒေတဝန်ကျောင်းတော်မှာတရားနာယူခဲ့ကြတဲ့သူတော်ကောင်းပရိသတ်တွေလည်းတာဝတိမျိုးဘက်ကိုဦးတည်ပြီးတော့ပြန်လာခဲ့ကြပါပြီ။အဲဒီချိန်မှာတော့တရားနာပရိသတ်တွေနဲ့ဆန့်ကျင်ပြီးတော့ဇေနမာနာမျိုးတကားကနေထွက်လာပြီးတော့ဒေတဝန်ကျောင်းတော်ဘက်စီတို့ဦးတည်လျှောက်လာခဲ့တယ်။လာမာတည်ကျွမ်းတဲ့သူတို့ကဇေနမာနာကိုနှုတ်ဆက်ကြတယ်။ဟောဇေနမာနာပါလားမိုးချောက်ကန်ဒီမှာလှလို့ပါလို့ဘယ်သွားမလို့လဲ။အိုးဒီကိစ္စရှင်တို့တီလို့ဘာမှအကျိုးမရှိပါဘူးမင်းမနေကြပါနဲ့မြို့တကားပြေးသွားရင်မြို့ရင်မှာအိပ်ဖို့နေဖို့ခက်ခဲမှာဆိုလို့တို့များကမေးတာပါဟဲ့အဲဒီကမှဇိန်သမားနာဟာဇေဒဝန်ကျောင်းတော်ကြီးစီတို့တစ်ချက်မော့ကြည့်လိုက်ပြီးတော့ဒီအတွက်မပူချပါနဲ့ကောင်းကောင်းမွန်မွန်အိပ်ဆက်ရမယ့်နေရာရှိပါတယ်ကဲကဲရှင်တို့သာတကားမပိတ်ခင်မြို့ထဲရောက်အောင်ဝင်ကြပါသူများတွင်ထင်အောင်ထင်မှားဖြစ်မဲ့စကားကိုဆိုပြီးအေးစီစီပဲကျောင်းတော်ကြီးဘက်ကိုဆက်သွားတယ်။မြို့တကားစီရောက်ခါနီးမှတရားနာပရိသတ်တို့ကလှည့်ပြန်ကြည့်လိုက်တဲ့အခါမှာတော့"အိုးဒိန်သမနာကဇေဒဝန်ကျောင်းတော်ကြီးတွားနေတာပဲ။ဒီချိန်ကျမှဘာသွားလောက်တာပါလဲ။ဒါပေမဲ့ဒိန်သမနာဟာဇေဒဝန်ကျောင်းတော်ကြီးစီတို့မဝင်ခဲ့ပါဘူး။ကျောင်းတော်ကြီးရဲ့အနီးနားမထင်ကြားရှိနေတဲ့ဒေဒီဆရာကြီးတွေရဲ့အကြောင်းကိုတော့ဝင်ရောက်သွားခဲ့တာပါမနက်ခင်းမှာတော့အာယုံနေကြီးနဲ့အတူတာဝတ္ထုမြို့သူမြို့သားတို့ကလည်းမြို့တကာကနေထွက်လာကြပါတယ်လူဝဲဝတ္ထုပန်းနံသာခဲပွေဘောဇင်တို့သူတို့လက်ထဲမှာပါလာကြတယ်ရတော်ဘုရားရှင်ကိုဖူးမြော်ကြည်ညိုဖို့အာယုံသွန်ကတ်လူပူတော်ဖို့ကျောင်းတော်ကြီးစီကိုတွားနေကြတာပါဒီချိန်မှာသဘင်ဖို့ယူပါရဝေသာရီယာတွန့်ကြည့်လို့ဇေဒဝန်ကျောင်းတော်ကြီးဘက်ကိုလာနေတဲ့ဇိန်သမာနာကိုတွေ့ကြရတယ်။အေးဟိုရှိကလာနေတာဇိန်သမာနာမဟုတ်လား။စောစောစီစီဘယ်ကထလာပါလဲ။အနီနာရောက်တော့မှတချို့ကမေးကြတယ်။ဇိန်သမာနာဘယ်မှာအိပ်ပြီးထလာတာလဲ။ဇိန်သမာနာဇေဒဝန်ကျောင်းတော်ကြီးဘက်ကိုမလုံမလဲမူရာနဲ့တချက်ကြည့်ပြီးတော့မတိကျင်ပါနဲ့လေ။ဒီလေအကျိုးရှိမှာမဟုတ်ဘူး။ကဲကဲရှင်တို့ရဲ့အပူတော်ကိုခံယူဖို့ရန်ကြီးကောဓမစောင့်မျှော်နေတယ်တွားကြပြီတော့ပြောပြောဆိုဆိုနဲ့တာဝိတိမျိုးတကားဘက်ကိုဆက်ထွက်သွားတဲ့ဇိန်သမားနာရဲ့ဟန်ပန်နေကြောင်းတချို့ကတော့ဟဲဘာသဘောပါလေအေးဒီသူပြောပုံကတမျိုးပါလားဘုရားရှင်ရဲ့အရိယာဒယကဒယကမတွေကတော့ဘုရားရှင်ရဲ့ဂုဏ်တော်ကိုသိတာပေါ့ဒါပေမဲ့သာသနာတော်ကိုကြီးညိုကာသာပုရုဇဉ်တွေကတော့တို့လောတို့လောတွေးစရာကြီးဖြစ်နေရတယ်။ဒိန်သမာနာကိုဒီလိုမြင်တွေ့ရတာနေ့စဉ်နေ့တိုင်းပဲ။အခုဆိုလမ်းနဲ့ပင်ရှိနေပြီ။ညနေပိုင်းမှာလှလှပပဝှစ်စင်ပြီးတော့ဒေဒဝန်ကျောင်းတော်ဘက်ကိုသွား။ဒေဒီကျောင်းမှာအိမူလင်ကမထဒေဒဝန်ကျောင်းတော်ကြီးဘက်ကိုသွားပြီးတော့လူရင်းမြင်သာလောက်မှကျောင်းရှိကထွက်လာတယ်။မြို့တကားဘက်လျှောက်ဒီလိုနဲ့လုံနေတာလမ်းနဲ့ပင်ရှိနေပြီ။မေးကြမြန်းကြရင်အနောင်သွားမလွတ်တဲ့စကားမျိုးတွေဖြစ်ကြတော့ပုရုသင်လူသားတွေမှတည်ကျင်လာတယ်။ဟဲ့ဇိန်သမာနာကျောင်းတော်ကြီးဘက်နေဝင်မှသွားပြီးหนีထွက်တဲ့ခါကျမှမြို့ရဲ့ပြန်ဝင်တင်းရဲ့နေထိုင်ပုံတွေစမ်းလာ ਈ လား။ဘာလို့ဒီလိုနေထိုင်ရတာလဲ။ကျောင်းတော်ကြီးစီမိုးချုံမှဘာလို့သွားရတာလဲ။တင်းတို့မသိရလို့ပြောပြတာပါ။သူများတင်းတို့စိတ်ဘူးလို့မေးရတာပါ။အေးလီဇိန်သမာနာအမှန်တမ်းပြောပြသမှာ။အင်းဒီလိုဆိုတော့လေပြောပြရတာပေါ့လေ။နာနေမလားဖဝါနဲ့နာကြပါလေအခုလိုသွားလာနေထိုင်နေရတာတခြားအကြောင်းကြောင့်တော့မဟုတ်ပါဘူးဟေးဗာလေမင်းမပြောသမှာဒေတဝန်ကျောင်းတော်ကြီးမှာရဟန်းကုရမနဲ့အတူသွားအိတ်ကြပါဟဲ့အဲဟုတ်လို့လားဇေနမာနရေဒင်းတို့မေးလို့ဖြေရတာပါလေဒါပေမဲ့ဒီစကားပုံမှာတော့တန်တရားမရှိကြပါနဲ့ခဲခဲသွားလိုက်ပါဦးမယ်နော်ဒင်းတို့လည်းကျောင်းတော်ကြီးစီသွားကြပြုံးတော့ဇိန်သမားနာဒိဋ္ဌိဆရာကြီးတင်မိထားတဲ့အတိုင်းစိတ်ပါလက်ပါတရုပ်ဆောင်ပြလိုက်ပြန်ပါပြီတချို့ကတော့ဇိန်သမားနာရဲ့စကားကိုယုံကြတယ်ဇိန်သမားနာနဲ့ဇန်ခေါရမကဟမ်ဟုတ်လားတယောက်ကနေတယောက်ပြန့်နှံ့သွားရမှဒီတဲ့ရင်အားမြို့ရင်းနေရာအနှံ့ကိုရောက်သွားပါတော့တယ်ဒီလိုနဲ့3-5လလောက်ကြာတဲ့အခါမှာဇိန်သမားနာကိုဝင်ရှိရန်တရုပ်ဆောင်ပြန်တယ်မိလာတဲ့သူတွေကိုရဲရဲဝံ့ဝံ့ဖြေတာပဲရှမ်းကြီးကောဓမနဲ့ရတဲ့ကိုဝင်မှာအိုးကြောက်ပါပြီသူကတော့ကြည်ညိုလိုက်ရတာအခုတော့ကြည်ပါဦးဒ
တနေ့တော့ညနေခင်းအားဖျားချင်တရားဟောနေတဲ့ချိန်ဇိန်လွာနာအားကျောင်းထဲဝင်လာတဲ့တရားသမင်ခမ်းမလေးလျှောက်လာပြီးတော့ဖျားချင်ကြီးရောက်မှာတော့ရှမ်းကြီးခေါ်တမရှင်ဟာခုချိန်ဒီတရားဟောမပြတ်နေရတဲ့ကျမမှာတော့ရှင်နဲ့ရောက်နေကိုရင်ဟာဝေးဘွားလူနေပါချိနေပြီတကယ်ဆိုရင်ရှင်အနေနဲ့ကျမမိဘဘိုးကိစ္စကိုတာဝန်ယူဆောင်ရွက်ပေးသင့်ပါတယ်ခုတော့ရှင်ဟာတာဝန်မဲ့လို့နေရှင်တာဝန်မယူနိုင်ရင်လဲရှင်တကာတကာမတွေအများကြီးရှိနေရပဲကိုတလမင်းကြီးစီမဖြစ်ဖြစ်ဝိသားကเจ้าမကိုဖြစ်ဖြစ်ကျမမိဘဘိုးကိစ္စအံ့နံပေးပါလေဘုရားရှင်ဟာဟောလဲစာတရားကိုခဏယထားလိုက်ပြီးဒိန်သမနာတင်ခုပြောတဲ့စကားတွေမှန်မှန်မှန်ဆိုတာတင်းနဲ့ငါသာအတိတုံးပါဒီလိုခုလိုတာဝန်ယူခိုင်းနေတာပေါ့ဒီလိုရှင်မျိုးရောက်မှတော့ဆောင်လဲဖို့မကြိုးစားပါနဲ့တော့ပရိသတ်များချီမှာမှန်သောစကားကိုဆိုလိုက်ပါဦးဟောဒီကိုရင်ဟာရှမ်းခေါရမကြီးနဲ့ရှားတာပါရှင်ဒီချိန်မှာတရားမင်းဟာသူရဲ့ဗန်နုကဗလာအကြောင်းပြတင်းမာလာလို့ကြည့်ရှုစဉ်းကျင်လိုက်တဲ့အခါမှာရသောဘုရားရှင်ကိုဇိန်သမာနာပုတ်ခတ်ဆွဆဲနေရာကိုတည်သွားပါတော့တယ်။တရားမင်းရဲ့စီခိုင်းချက်နဲ့ငါသားလေးပါကြွရအောင်ဆောင်ပြီးတော့ဇိန်သမာနာရဲ့ဘိုင်မှာရှင်အောင်ထားတဲ့တေသာဝန်ကျိုးတွေကိုကိုက်ဖြတ်လိုက်တယ်။ရှင်အောင်ထားတဲ့ကျိုးတွေပြက်ပြီးတော့ပြင်ချက်တွေအားပြုတ်ချလာပြီးတော့ရှေပမိုးနှစ်ဖက်စလုံးကျူးချီသွားတော့တယ်။ဟဲတကယ်ကိုဝင်မှမဟုတ်တာပဲ။သူလောက်တာနဲ့ကျို့တော်ဘုရားရှင်ဘုံအထင်လွဲပြီးတော့မူအကြံဆိုးလိုက်တာနော်။စိန်သမနာရဲ့နင်းဟာငါတို့လိန်ညာခဲ့တာအတော့ချပါပြီ။ဘုရားရှင်ကိုမတရားဆွဆဲခဲ့ပါလား။သူကြောင့်တို့တွေငရဲကြတော့မလို့စိန်မသိမ့်နိုင်တဲ့သူတို့ရှိုးအောင်တွန်းထိုးရိုက်ပုတ်ပြီးတော့တရားခမ်းမရဲ့ပြင်ဘက်ကိုဆွဲခေါ်သွားကြပါရဲ့။ကဲသွားပြီးတော့မြင့်မြတ်တဲ့နေရာနဲ့မထိုက်တန်ဘူး။အဲဒီချိန်မှာမြေပြင်ဟာရုတ်တရက်အကွဲကြောင်းနေဖြစ်လာပြီးတော့မီးတော့မီးချမ်းနေထွက်ပေါ်လာပါတော့တယ်။အိုးပူလိုက်တာခေချောင်းရှင်ခေချောင်းဝတ်ဒီငရေကမိတော်မိရှင်တွေအားဒိန်သမာနာကိုလောင်မြိုင်ကြတယ်။အိုးကြောက်เสียပါလားနော်။အပြည့်ကြီးကြီးကိုတူလောက်ခဲ့တာဟုနောက်ဆုံးကြရေးအရန်ပူတယ်။အော်ဒိန်သမာနာတော့ဘုရားရှင်ကိုပြင်မာမိလို့ဒုက္ခရောက်ရပြီ။အရှင်ကနာလေးတွင်မှာပဲမိတော်မိရှင်တွေအားဒိန်သမာနာကိုအဝတ်ဒီငရေစီတို့ခေါ်ဆောင်သွားပါတော့တယ်။အလုံးကိုကျေးဇူးဒီနေ့မှာတော့950နိဗ္ဗာန်တော်တွေဟာခေါင်းဆောင်များနဲ့သူရဲတပည့်များဒါမှမဟုတ်အပ္ပန္နကသတ္တကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။မြတ်စွာဘုရားရှင်ရဲ့တရားတွေထဲမှာအနာတပင်တရေဆိုတဲ့ထင်ရှားတဲ့တရေတယောက်ရှိပါတယ်။ဒီနေ့မှာတော့မြတ်စွာဘုရားရှင်တရင်သုံးတော်မူရာတာဝတိပြီးဇေတဝန်ကျောင်းတော်သို့ရောက်လာခဲ့ပါတယ်။ဖျားကိုကြည်ညိုတဲ့သူအနေနဲ့ဖျားရှင်ရှိရာကိုလာတာတိတ်ပြီးတော့မထူးဆန်းပါဘူး။ဒါပေမဲ့ဒီတစ်ခေါက်မှာတော့တူတူတည်းလာတာမဟုတ်ပါဘူးသူရဲ့အပေါင်းဖော်များကိုပါဇေတဝန်ကျောင်းတော်ကိုခေါ်ဆောင်လာပါတယ်သူပေါင်းတဲ့နေရာဖျားရှင်ကိုကူကယ်တဲ့ဗုဒ္ဓဘာသာဝင်တွေမဟုတ်ကြပါဘူးတခြားဘာသာကိုကူကယ်တဲ့ဒိဋ္ဌိတွေပါအနာဘိန်တရေဟာအပေါင်းသင်းဖြစ်တဲ့ဒိဋ္ဌိတွေကိုဖျားရှင်ကူကယ်ခွင့်ရပါသေးလို့ပြီးခေါ်လာခဲ့တာပါဖျားရှင်ရေရောက်တော့သူတို့ဟာအပြည့်လျှောက်ပါကင်းလို့တဲ့နေရာမှာထိုင်ပြီးမှရှင်ခိုးပါတယ်ဖျားအစားရှိတဲ့မိမိထက်ကြီးကျယ်မြင့်မြတ်တဲ့သူတွေနဲ့စကားပြောတဲ့အခါမှာကိုယ်ထိုင်တဲ့နေရာဝေလွန်ခြင်းနီလွန်ခြင်းရှေ့တဲ့တဲ့ရောက်ရှင်အနောက်ရဲ့ရောက်ရှင်မြေရာရဲ့ရောက်ရှင်လေညာရာရဲ့ရောက်ရှင်ဆိုတဲ့အပြည့်လျှောက်ပါနဲ့ကင်းလွတ်တင်ပါရဲ့ဒီလိုအပြည့်လျှောက်ပါကင်းလွတ်အောင်နေထိုင်တဲ့အနာသဘိန်တတိနဲ့အပေါင်းအသင်းတွေဟာမြတ်စွာဘုရားရှင်တရားတော်ကိုနားကြားရတဲ့အခါမှာဒိဋ္ဌိတွေအားလုံးဟာတရဏဂုံတိဆောက်ကဗုဒ္ဓဘာသာတွေကူးပြောင်းဝင်ရောက်ကြပါတော့ရဲ့ဗုဒ္ဓဘာသာဝင်တွေဖြစ်လာတော့ဒီလာယူခြင်းဥပုသ်ဆောင်ရင်အပြုတို့ကိုပြုလုပ်ကြပါရဲ့ဒီလိုနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာတာဝတိပြည်အားနေရာသကြိုပြည်သို့ကြွသွားပါရဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာတဏှာထဲမှာအမြဲနေလေဝါကလေးမရှိပေမဲ့တာဝတိပြည်ဘာယန္တိပြည်တွေမှာတော့အနေများပါရဲ့မြတ်စွာဘုရားရှင်ဟာတာဝတိပြည်မှာမရှိတဲ့နောက်ပိုင်းဒေဒီတွေဟာဗုဒ္ဓဘာသာဝင်တွေလုံဆောင်ရမယ့်အလို့ကိုမလုပ်တော့ဘဲမူရင်းဘာသာဖြစ်တဲ့ဒိဋ္ဌိယူကိုသာကိုးကွယ်ကြပါတော့တယ်သူတို့ရဲ့ယင်ထဲမှာဘာသာတရားတစ်ခုခုကိုအလေးနက်ရှိမနေတော့ဘဲဘာသာပြန်ပြောင်းသွားကြပါတယ်ရှင်လာခန့်အကြံမှာတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာတာဝတိပြည်ကိုပြန်ချလာပါတယ်
မြတ်စွာဘုရားရှင်ပြန်ကြွလာတဲ့အခါအနာသရိန်တထေးနဲ့သူ့ရဲ့မိတ်ဆွေဒိဋ္ဌိတွေအားဘုရားရှင်ကိုဖူးမြော်ကြပါတယ်ဘုရားရှင်ကိုရောမြတ်ကြီးကိုလည်းဘုရားမရှိတဲ့နောက်သူတို့တွေအားဘာသာကူးပြောင်းသွားတဲ့အကြောင်းကိုဖြောက်ထားလိုက်ပါတယ်ဘုရားရှင်ကိုရောမြတ်ကြီးအားဒိဋ္ဌိတွေကိုအကြောင်းပြုပြီးတော့အောက်မှာဖော်ပြမယ့်ဇလံကိုပြောပြခဲ့ပါတယ်တခါကကာသီကရိတိုင်းဘာယာနဒီပြည်မှာလဲကုံတဲ့ခေါင်းဆောင်နှစ်ဦးရှိခဲ့ပူပါတယ်လဲကုံတဲ့ဆိုတာကုန်ပစ္စည်းတွေကိုလဲတွေဖြင့်တင်ပြီးတော့တမျိုးတွေရောတခြားနိုင်ငံတွေကိုသွားရောက်ရောင်းတဲ့ဈေးတဲ့ကြီးတွေကိုခေါ်တာပါရှေးကအခါကလမ်းမဆက်သွယ်ရေးကလည်းမကောင်းသလိုစံမှုပစ္စည်းတွေလည်းမရှိသေးတဲ့အတွက်တနေရာမှတနေရာကိုကုန်ပစ္စည်းတွေကိုတည်ယူပြီးတော့လဲတွေကိုသာအသုံးပြုရပါတယ်ဒီလိုနဲ့တရက်မှာတော့သူတို့နှစ်ဦးဟာဒေတာတစ်ခုကိုဈေးရောင်းသွားဖို့စီစဉ်ကြပါတယ်သွားမယ့်နေရာကတူနေတော့တယောက်နဲ့တယောက်ကသူယင်သွားရင်ကောင်းမလားငါယင်သွားရင်ကောင်းမလားဆိုပြီးတိုင်ပင်စဉ်းစားကြပါရဲ့နေရာစလုံးအတူတူသွားရင်လည်းအဆင်မပြေနိုင်ပါဘူးဘာကြောင့်လဲဆိုတော့သူရဲ့နောက်မှာတပည့်လဲကုန်တဲ့တွေ900သီရှိလို့ပါပဲဒီတော့အတူတူသွားရင်ကုန်တွေရောင်းထိုင်းသွားမှာကိုဂျာနဲ့မောင်မိုင်းလို့ခေါ်တဲ့လဲကုန်တဲ့ကောင်းဆောင်အခုလို့တွေ့တော့တယ်ငါယင်သွားရမယ်ဒါမှလမ်းမှာမြက်တွေကိုငါတို့နွားတွေဝါစားမယ်ရေတွေလည်းပေါ်မယ်နောက်မှလိုက်လာရင်လမ်းကလည်းပြက်နေမှာအရေးကြီးဆုံးကအရင်ဆုံးရောက်ပြီးတော့အရင်ရောက်ရင်ဈေးလဲပူရမယ်အဲ့ဒီလိုတွေးပြီးတော့သူယင်သွားမယ်လို့ပြောလိုက်ပါတယ်ကျန်တဲ့လဲကုန်တဲ့တူဖြစ်တဲ့မောင်ကောင်းကတော့သူနောက်မှလိုက်မယ်လို့ပြောလိုက်ပါတယ်မောင်ကောင်းရဲ့တွေးဟာတမျိုးပါရှေ့ကသွားတဲ့လူဆိုတော့လမ်းမကောင်းရင်ပြင်ရတယ်တော်ရဲဟာတပင်တွေမြက်တွေဆိုတာခူးသူမရှိရင်ရင့်နေတတ်တယ်သူတို့ခူးယူပြီးလို့ရွံ့နှုတ်ထွက်လာတဲ့အချိန်ဆိုငါတို့ကကောင်းကောင်းစားရမယ်ကုန်ပစ္စည်းတွေလည်းဈေးဖြတ်ကြမလို့တော့ဘူးအဲ့လိုတွေးပြီးတော့စိတ်ကောင်းထားကသူကနောက်မှလိုက်မယ်လို့ပြောလိုက်ပါတယ်ဒီလိုနဲ့မောင်မိုင်းတို့အဖွဲ့လည်းခရီးထွက်လာကြပါတယ်မောင်မိုင်းကောင်းဆောင်တဲ့လဲကုန်တဲ့တွေဟာဘာယာနဒီပြည်ရနေပြီးတော့တဖြည်းဖြည်းထွက်လာရမကြမီအချိန်မှာပဲလူသူရောက်နေပါတဲ့ကန္နာယလဲကိုရှားလာခဲ့ပါတယ်ကနာရအလေးမှာလူသားစားတဲ့ဘလူတွေရှိပါတယ်ဘလူတွေဟာအင်အားကနည်းတယ်လူသားအရေးအတွက်များတော့ဒီတိုင်းပန်းစားရင်မဖြစ်နိုင်တော့လို့သူတို့ကလူရောက်ပန်းသိမ်းပြီးတော့ခရီးသွားတဲ့သူတွေရန်ဆောင်ကမောင်မိုက်တို့ကိုတွေ့တော့ဘယ်သွားကြမလို့လဲဆရာကြီးတွေရဲ့ဟိုးရှိကမျိုးမဈေးသွားရောမလို့ပါလဲပုံမှာကုန်ပစ္စည်းတွေအများကြီးပါပဲလားဘယ်ဟုတ်မလဲဗျလမ်းမှာတောက်ဖို့ထမင်းချက်ဖို့စားဖို့ရေတွေစားစရာတွေပါတင်ခဲ့တာလမ်းမှာဘာမှစားလို့မရသလိုခရီးကလည်းအဝေးကြီးရှိသေးတယ်။ဟာဆရာကြီးတို့ကလည်းအလကားလူပင်မန်းနွားပင်မန်းအောင်လို့ဒီကနေရှေ့ရတော့အထဲရောက်ရင်ရေတွေအများကြီးရှိတယ်။မိုးကလည်းအမြဲရွာတယ်။ဒီမှာတွေ့လားကျုပ်တို့တောင်မှကြာပန်းတွေကူးလာသေးတယ်လို့ဘလူးတွေကညာပြောပါရယ်။မောင်မိုက်တို့ကောင်းဆောင်ဖွဲ့ရဘလူးတွေပြောတာယုံပြီးတော့သူတို့မှပါတဲ့ရေအလုံးကိုတွန်းချပြီးခရီးထွက်လာခဲ့ပါရယ်။တိတ်မကြခင်မှာပဲတောအတွင်းကိုရောက်လာပါတော့တယ်။တောအတွင်းမှာရေတန်းမှမတွေ့ရပါဘူးအနာယူချိန်ရောက်တော့လူတွေနဲ့နွားတွေဟာရေမရှိတော့ချက်မဲလဲချက်မသားရတော့အာရင်တွေကုန်ကန်ပြီးတော့အိပ်ပျော်သွားကြပါတယ်ညာရောက်တော့အာရင်ကုန်ကန်အိပ်ပျော်နေတဲ့သူတွေကိုဘလူးတွေကတက်စားလို့အားလုံးတည်သွားကြပါတော့တယ်တိမ်မကြခင်ကာလာရောက်တော့မောင်ကောင်းကောင်းဆောင်တဲ့လဲကုန်တဲ့900တို့ဟာခရီးစားထွက်လာပါတယ်ခရီးမထွက်ခင်ကခေါင်းဆောင်ဖြစ်တဲ့လဲကုန်တဲ့မောင်ကောင်းဟာဒုခီးသွားမယ်လားကန္နာရကိုဖျက်ရမယ်အဲ့ဒီကန္နာရတော့တိမ်မှာအစိတ်ပင်တွေရှိတယ်ရေလဲရှားတယ်မင်းတို့ငါမသိပဲရေကိုမသွန်နဲ့တွေ့ကြမစားတော့ကြနဲ့လို့သူတပည့်တွေကိုမှားထားလိုက်ပါတယ်လန်ကီးရောက်တာနဲ့လူရောင်ဖန်သိမ်းထားတဲ့ဘလူတွေဟာသူတို့နဲ့တွေ့ကြပါတယ်သူတို့လက်ထဲမှာစာပန်းတွေခြင်ထားပြီးတော့လက်တွေရှောက်တွေမှာလည်းရှုပ်နေပီနေကြပါတယ်တာမန်ကြည့်ရင်သူတို့ဟာရေတွေရှိတဲ့နေရာကလာသလိုလိုဖန်ဆင်းထားကြပါရဲ့ဟဲ့ဆရာကြီးဘယ်သွားမလို့လဲဗျမောင်ကောင်းတို့ဖွဲ့ကိုအရင်လဲကုန်တဲ့ပုံစံတိုင်းနှုတ်ဆက်ပြီးရေတွေတွန်ခဲ့ဖို့ပြောပြီးတော့ထွက်သွားကြပါရဲ့ဘလူးတွေပြန်သွားတော့တချို့သူတွေကရေတွေကိုတွန်ပစ်ရှင်နေဘလူးတွေရဲ့စကားကိုလည်းယုံကြည်တယ်ဒီကခေါင်းဆောင်ဖြစ်တဲ့လဲကုန်တဲ့မောင်ကောင်းကသူတို့ပြောတဲ့ကန္နာရအတွင်းမှာရေတွင်းရေကန်ရှိတယ်လို့ရှေးကသူတွေပြောတာကြားဘူးလားမကြားဘူးပါဘူးနောက်ပြီးမိုးရွာရင်တယူသနာဆက်ထံပိုင်းခန့်ရက်လောက်တဲကမိုးသားတွေတက်နေတာအခုကောင်းကင်ကိုကြည့်ပါဦးမိုးသားတွေတက်လားမတက်ပါဘူးအေးဒါဆိုရင်အဲ့ဒီလူတွေဟာတို့ဒုက္ခရောက်အောင်လုပ်ဖို့လိန်ညာနေတာဖြစ်တယ်ဒီတော့တို့ရေတွေကိုဘယ်သူမှမသွန်ပြေးကြနဲ့လို့ပြောပြီးတော့တောအတွင်းကိုဝင်လာခဲ့ကမောင်ကောင်းထင်တဲ့အတိုင်းပဲ
မိသည့်ရေကံမှာမရှိပေဘူးညာရတဲ့အခါမှာလည်းအားလုံးကိုမိဖို့သေးပြီးတော့စူဝေးပြီးမှအိတ်တဲ့အတွက်ဘလူတွေဟာအင်အားကြီးတဲ့လူအုပ်ကြီးကိုမတိုက်ခိုင်းနေတဲ့အတွက်ကြောင့်လက်လျှောက်ပြီးတော့ပြန်သွားရပါတယ်နနလေးနဲ့အခါမှာတော့ရှေ့ကသွားပြီးတော့ဘလူတွေရဲ့လက်ွက်တဲမှာတည်သွားကြတဲ့မောင်မိုင်းကောင်းဆောင်တဲ့လဲကုံတဲ့တွေရဲ့လဲကောင်းတရှုံနဲ့တန်မိုးရှိတဲ့ပစ္စည်းတွေကိုသွားပြီးသွားရောင်းရာအားလုံးအဆင်ပြေသွားကြပါတော့တယ်။ဇလန်းနဲ့မှာလဲကုံတဲ့နှစ်ဦးတည်းရတူဟာဒေဝရက်လောင်းဖြစ်ပြီးတော့ပညာရှိလဲကုံတဲ့ကတော့ဖျားလောင်းပဲဖြစ်ပါတယ်ကောင်းဆောင်ကောင်းကိုဆရာတင်တဲ့သူတွေဟာချမ်းသာဒုက္ခကိုရနိုင်ပြီးဘေးအန္တရာယ်တွေကိုချောင်ရှားနိုင်ပါတယ်ဒီလိုပါပဲမကောင်းတဲ့သူကိုဆရာတင်ရင်တော့ဘေးအန္တရာယ်ပဲရနိုင်တာကိုဒီသက်တော်ကလမ်းညွှန်ပြသတယ်ဆိုတာပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မှာတော့950သက်တော်တွေဟာဝရိယတာခြေတာကြိုးစားသွားဆိုတဲ့ဒါမှမဟုတ်ဝိနုပတ္ထသက်တော်ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်တကားကလူငယ်လေးတရားဖျားရှင်ရဲ့သာသနာတော်ကိုဝင်ရောက်လာပြီးတော့ရံဝတ်ပါတယ်ရံဝတ်ပြီးတော့ပရိယတ်တိစာပေပညာတွေကိုဂါးနေခန့်သင်ယူခဲ့ပါတယ်စာပေတွေသင်ယူခဲ့တဲ့အခါမှာတော့တရားအကျင့်တွေကိုထီထီရရအားထုတ်နိုင်အောင်ဆိုပြီးတော့ကမ္မထံတရားတရားအားထုတ်နည်းကိုကြာကြာနာနာသင်ယူပြီးတော့တောတစ်ခုသို့ဝင်ကတရားအလုပ်ကိုကြိုးစားအားထုတ်ပြီးအားထုတ်ပါတော့တယ်ဒါပေမဲ့လည်းဝါရင်၃လကာလပတ်လုံးကြိုးစားပြီးတော့တရားအားထုတ်ပေမဲ့လည်းတရားထုတ်ကိုမရတဲ့အခါမှာသူဟာစိတ်ပြတ်သွားပါတယ်။ငါဒီဘဝမှာတရားထုတ်မရနိုင်တဲ့သူဖြစ်ရမယ်ထင်တယ်။အဲ့လိုတွေးကတောင်းမှမနေဘဲနဲ့မြို့မှာနေတာကကောင်းပါတယ်လို့စဉ်းစားပြီးတော့တာဝတိပြီးဇေဒဝန်ကျောင်းတော်ကိုပြန်လာခဲ့ပါတော့တယ်။ဇေဒဝန်ကျောင်းရောက်တော့တခြားမိတ်ဆွေရဟန်းတွေကိုအဲ့ဒီကျောင်းပြောပြပြတယ်မေတ္တရန်တွေကလည်းမြတ်စွာဘုရားရှင်ကိုဒီအကြောင်းကိုပြန်လျှောက်ကြပါရယ်မြတ်စွာဘုရားရှင်ကိုရောမြင်ကြည့်အောင်ဝရိယကိုလျှော့ရှားလိုက်တဲ့ယဟန်ကိုအကြောင်းပြုပြီးတော့အောက်ပါဇလံကိုဟောပြတော်မူပါရယ်တခါကကာတိတိုင်းပါနဒီမြို့မှာကုံတယ်ကြီးတို့ရှိခဲ့ပူပါရယ်အဲဒီကုံတယ်ကြီးဟာတမျိုးတရာကနေကုံတွေကိုတောင်းဝယ်ပြီးတော့မိမိရဲ့ဒေသမှာပြောင်းရောင်းသလိုမိမိဒေသအတွက်ပစ္စည်းတွေကိုလည်းတခြားမြို့တွေမှာပြောင်းရောင်းပါရယ်မျိုးတစ်မျိုးနဲ့တစ်မျိုးနိုင်ငံတစ်ခုနဲ့တစ်ခုအားဝေလုံးတဲ့အတွက်ကြောင့်ကုန်တယ်ကြီးအားတစ်ခါကုန်ရောင်းကုန်ဝယ်လို့ရင်လဲစီးပေါင်း900နဲ့တွားရပါတယ်လဲတွေဘဝလဲကုန်ပစ္စည်းတွေအပြင်လမ်းမှာစားသောက်ရှင်စားဖို့စံစီစားထင်းငှောက်ငပိတွေကိုလည်းတင်သွားလိမ့်ရှိပါလေဒီလိုနဲ့တစ်ခါမှာတော့သူတို့ဟာတဲခန့်ရရာတစ်ခုကိုဖြတ်ပြီးတော့တွားရတဲ့မျိုးတစ်ခုကိုတွားပါတယ်အဲ့ဒီမျိုးကိုတခြားကုန်တယ်တွေလည်းအတော်လာပြုလုပ်လေနေပါတယ်။ဘာကြောင့်လဲဆိုတော့မျိုးကိုရောက်ဖို့ဖြတ်သန်းသွားရတဲ့တဲကန္နာယကြီးကိုကြောက်လို့ပါ။တဲကန္နာယအကျွင်မှာမြင်းမြင်းသမျှတဲတွေကြီးပါပဲ။တစ်ပင်တစ်ပင်မှမရှိပါဘူး။နေခင်မဲ့ဆိုရင်တဲတွေရာမိခဲ့လို့ပူပြီးတော့ဖြတ်သန်းသွားတာလိုတော့မရပါဘူး။ခရီးသွားတွေဟာညာရင်းကြရင်လည်းလာရောက်ဖြင့်တညာလုံးခရီးသွားပြီးတော့မလန်နေရောမလာခင်အဝေးတွင်နေနေကြပြီးတော့တဏီကုံအေးကြရပါတယ်။မြင်းမြင်းသမျှကလည်းတဲတွေဖြစ်ပြန်ခရီးသွားရင်လည်းညာခင်းမှသွားကြရတော့လေကုံတွေရောကောင်းခင်မှာရှိတဲ့ကျယ်တွေလားတွေနက်ခတ်တွေကိုကြည့်ပြီးတော့သွားကြရပါတယ်။ကောင်းခင်ဘဝမှာသားတွေကိုလမ်းမြမြေပုံဖြစ်နေကြည်တတ်တဲ့တက်ပညာကိုလူရမ်းရမတက်ပါဘူး။အဲဒီတော့နက်ခတ်တာကြည်တတ်တဲ့သူကိုခရီးသွားလမ်းရွှေပြင်ကားပြီးတော့သူကိုလဲရှိတော့မှတာပြီးသူကဒီတိုင်းသွားဆိုသွားကြရပါပဲ။ပင်လေတဲ့ခီးသွားလိုပါပဲတရမှာတော့သွားနေရင်လည်းလမ်းညွန်နေသူဟာရောက်ခံနေဖြစ်ပြီးလှဲတွေကုန်ပေါ့စီရန်အတွက်ရေတွေကိုတွန်ခိုင်းပါရဲ့ဒီညသွားပြီးရင်မနဲ့ဆိုရင်တဲခန္ဓာခီးကိုလွတ်ပြီပေါ့အားလုံးလည်းသူပြောတဲ့အတိုင်းရေတွေကိုတွန်ပြစ်ပြီးတော့ခီးထွက်လာခဲ့ပါရဲ့လမ်းပြားဖြစ်သူဟာအင်းကြီးတွေပြထားတာကြောင့်ညရောက်တဲ့အခါမှာအေးချီမှုတူနဲ့လမ်းမကိုပြမိတော့ပါရဲ့ဘယ်သူမှလည်းလမ်းမကိုမသိတော့တညာလုံးလမ်းမအတိုင်းသွားကြရတယ်မနက်ခင်းရောက်လို့ပတ်ဝန်းကျင်ကိုကြည်လိုက်မှသူတို့လာခဲ့ပြီလားလမ်းဆိုတာသိကြရပါတယ်ရေမရှိပဲသူတို့ဆက်နေဖို့ဆိုတာမလွယ်ကူပါဘူးလူတွေနွားတွေအတွက်ရေမရှိရင်အသက်ရှင်ဖို့ဆိုတာမလွယ်ကူပါဘူးကန္နာရဲမှာရေဘလို့ရှာမလဲတဲကန္နာရအတွင်မှာရေမရှိလို့စိတ်ပြည့်နေတဲ့အချိန်မှာခေါင်းဆောင်ပြတဲ့ဘုရားလောင်းကပတ်ဝန်းကျင်ကိုလိုက်ကြည့်ပါတယ်အဲ့ဒီလိုလိုက်ကြည့်တဲ့အခါမှာနေတာမျက်စုကိုတွေ့ရင်ဒီမျက်တွေဟာရေချီလို့ပေါက်တာပဲလို့တွေးမိကပေါက်တူးကိုယူပြီးတဲတွေကိုတူးပါတယ်
တခြားသူတွေလည်းရေရနှုံးမျောလင်းချက်နဲ့တူကြရအတောင်လျှောက်စေပေလျှောက်စေကန်တန်တူပြီးတဲ့အခါမှာတော့တဲအောင်မှာကြောက်ပြာကိုသာတွေ့ရပါတယ်ရေကိုတော့မတွေ့ရသေးပါဘူးအတောင်လျှောက်စေတူပြီးရတော့မှရေမတွေ့ဘဲနဲ့ကြောက်ပြာကြီးကိုပဲတွေ့တော့ရေတူးတဲ့သူတွေအားလုံးစိတ်ဓာတ်တွေကျဆင်းသွားပြီးလုံးဝဆက်မတူကြတော့ပါဘူးအဲဒီခါမှာခေါင်းဆောင်ပြည်သူကကြောက်ပြာရဲ့အောက်ကိုနားသွင်းကြည့်တဲ့အခါမှာတော့ရေစည်းတံကိုကြားရပါတယ်ကျောက်ပြာအောင်မှာရေရှိတယ်လို့ပြောပေမဲ့လည်းဘယ်သူမှမတွေ့ချင်ကြတော့ပါဘူးဆွဲလုံလာဝရိယတွေအာသောအတိလျှောက်လိုက်ကြပြီကိုဘယ်သူမှဆက်မတွေ့ချင်တော့ပေမဲ့လည်းဖရာလောင်ဖြစ်တဲ့ခေါင်းဆောင်လေကုံတွေဟာလူငယ်တဦးလေးဖြစ်ပြန်အာမန်လေးပြေးသွားတဲ့တပည့်တဦးကိုမင်းကသာဝရိယလျှောက်ပြီးဆက်မတွေ့ရင်ငါတို့အားလုံးတည်ကုန်တော့မှာငါတို့အသက်ဟာမင်းလက်ထဲမှာပဲရှိရဲ့ရေအောက်မှာရှိတာသိကြတယ်မင်းရဲ့ဝရိယရှိမရှိပဲမသိကြတာလို့ဆိုပြီးတော့တပည့်လေးကုန်တယ်လေတန်တူးဖြင့်အချက်ပေါင်းများစွာတူရာနောက်ဆုံးမှာတော့ကြောက်ဖြာကြီးခွဲကရေရီပန်းထွက်လာလို့လေကုန်တယ်တွေအားလုံးအသက်ရှမ်းသာရောက်သွားကြပါတော့တယ်။တရားအဆုံးမှာတော့ဝရိယလျှော်ပြီးတော့တရားအာမထုတ်ရှင်တဲ့ယဟန်အားအရာတဘူတီဝါပါတော့တယ်။ဇလန်နေရာကြောက်ဖြာခွဲတဲ့လူငယ်ကတော့အခုယဟန်ပဲဖြစ်ပါတယ်။ဝရိယရှိတဲ့လူဆိုတာမိမိကိုယ်တိုင်လည်းရှမ်းသာသူကကိုရနိုင်တယ်လို့မိမိနဲ့ပတ်သက်သူတွေလည်းရှမ်းသာသူကအကျိုးကိုဖြစ်ပေါ်စေရဆိုတာပါပဲအားလုံးကို